2021လ2023လွန်ခဲ့တဲ့35နှစ်ခန့်ကာလတုန်းက2021လ1988 ၈လလုံးအရေးတော်ပုံကြီးစခဲ့တယ်ဟိုလို62ခုနှစ်အာဏာသိမ်းခံရတယ်88အာဏာသိမ်းခံရတယ်62အာဏာသိမ်းခံရတယ်2021အာဏာသိမ်းခံရတယ်မြန်မာနိုင်ငံမှာအာဏာသိမ်းမှုပေါင်း4နှစ်ချက်လေးလုံးအရေးတော်ပုံကြီးဆိုတာကမြန်မာနိုင်ငံရဲ့အထင်ကရအရေးတော်ပုံကြီးဖြစ်တယ်အဲဒီချက်လေးလုံးအရေးတော်ပုံကြီးမှာအာဏာရှင်နေဝင်ဥဆောင်တဲ့စစ်မိတ်စာအကြံဖတ်တွေကတနတ်ဆိုတာမိုးပေါ်ထောင်ပြရတာမဟုတ်ဘူးဟဲ့ဒီလိုပြရတယ်ဆိုပြီးပြည်သူတွေကိုပေတရာလမ်းမပေါ်မှာရရဆက်ဆက်တနတ်နဲ့ပြစ်တက်ခဲ့တာပြည်သူပေါင်းထောင်နဲ့တောင်းနဲ့ချီပြီးတော့သွေးမြေကြခဲ့ရတယ်အဲ့ဒါရှစ်လေးလုံးအရေးတော်ပုံနည်းဖြစ်တယ်ဘုံလို့စစ်အာဏာရှင်တွေဟာတိုင်းပြည်ကိုနှိမ့်ဆက်အကြမ်းဖက်လာခဲ့တာနှစ်ပေါင်း60ကျော်သွားပြီ62ခုနှစ်ကစပြီးတော့အခု2023အထိပဲ62ခုနှစ်ကလည်းဖဖုံတို့ရဲ့ဘိုးဘွားတွေတော်လန်ကြီးကိုပြီးအောင်မတိုက်နိုင်ခဲ့ကြဘူး88မှာလည်းပဲဖဖုံတို့ရဲ့ဘိုးဘွားတွေတော်လန်ကြီးကိုပြီးအောင်မတိုက်နိုင်ခဲ့ကြဘူး90နှစ်ခုနှစ်မှာလည်းပဲဖဖုံတို့ရဲ့ဘိုးဘွားတွေတော်လည်ရေးကိုပြီးအောင်မတိုက်နိုင်ကြဘူးဒီကနေ့2023တော်လည်ရေးမှာကတော့ဖဖုံတို့ရဲ့မျိုးဆက်တွေဖဖုံတို့ရဲ့ပြည်သူတွေကအင်မတန်မှတက်ကြွကြတယ်အင်မတန်မှစီးလုံးညီညွတ်ကြတယ်အင်မတန်မှတော်ကြတယ်ထက်မြက်ကြတယ်အဲ့ဒီကြိုးစားမှုထက်မြက်မှုလုံးလာဝရိယတွေကြောင့်ပဲစစ်ဖနက်အောက်မှာကြောခံတဲ့စနစ်ကိုဒီကနေ့ငါတို့အဆုံးသတ်မယ်စစ်ဖနက်အောက်မှာကြောခံတဲ့စနစ်ကိုငါတို့ဒီကနေ့အဆုံးသတ်မယ်ဖုန်းတို့ပြည်သူတွေ2021ဖေဖော်ဝါရီလ1ရက်နေ့တည်းကတော်လှန်လိုက်ကြတာဒီကနေ့2023ဩဂုတ်လရောက်လာခဲ့ပြီနှစ်နှစ်နဲ့ခုနှစ်လကျော်လာခဲ့ပြီမြေဦးတော်လေးကဘလောက်တောင်ထိရောက်အောင်မြင်ခဲ့တယ်လဲဆိုရင်အလုံးအင်မတမကျင်တတ်စရာကောင်းတယ်62ခုနှစ်ကလည်းအခုလိုအောင်မြင်မှုတွေမရခဲ့ဘူး88မှာလည်းပဲအခုလိုအောင်မြင်မှုတွေမရခဲ့ဘူး90နှစ်မှာလည်းပဲအခုလိုအောင်မြင်မှုတွေမရခဲ့ဘူးဖုန်းတို့မျိုးဆက်တစ်လူငယ်တွေရဲ့လက်ထဲမှာဒီကနေ့ຫນွေဦးတော်လည်ကြီးကအောင်မြင်မှုတွေများပြားလွန်အားကြီးတယ်အဲဒီလိုအောင်မြင်နေအောင်လည်းပဲပြည်သူတွေကအထက်ပံ့ပိုးနေကြတာပြည်သူတွေကဒီຫນွေဦးတော်လည်ကြီးကိုထောက်ခံကြတယ်ပြည်သူတွေကလှူဒန်းပေးကြတယ်ပြည်သူတွေကဒီຫນွေဥတော်လည်ကြီးပြီးကိုပြီးရမယ်ဆိုတော့တန်ဒိဋ္ဌန်နေနဲ့ပြတ်သားရဲရဲနဲ့တန်မဏိစိတ်ဓာတ်တွေနဲ့အခုချိန်ထိအယိုးကြည်ကြည်အကြီးခံခံထောက်ခံပြီးကြတယ်သူတို့ရတဲ့ချွေးနေစားတွေအကုန်လုံးကိုຫນွေဥတော်လည်ကြီးပါပုံဩပြီးတော့လှူဒန်းကြတယ်ဒီလောက်ပြည်သူတွေမိချိုခံနေရတာပြည်သူတွေရဲ့နေအိမ်တွေကိုဘတ်ဖိုးတွေနဲ့ထိုးခံရတာပြည်သူတွေဖန်ခံရအနေဆက်ခံရတပ်ဖြတ်ခံနေရတာတော့မှဘုန်းတို့ပြည်သူတွေကဘယင်းအောင်ဖောင်ဖြတ်တဲ့စိတ်သက်တည်နဲ့စစ်အာဏာရှင်အကြမ်းဖက်မိစ္ဆာလူယုံမာတွေတောလှန်လိုက်ကြတာဒီကနေ့ဆိုရင်35နှစ်ပြည့်ခဲ့ပြီဒါ88ကရေးမယ်ဆိုရင်35နှစ်ပြည့်ခဲ့ပြီ
35 ni sura ga phawun nu tan ma la ja bi ti dat la ja bi pinya bodhu ta ri shi tin da law shi la ga ja bi da ja di ka ni ana shin ni ha phawun nu pi tu ri ko a shong ji shong ni ja bi a ku ji le me yaung lai tat the ma pat san ma shi do u ပဇံမရှိတော့တဲ့အတွက်ကြောင့်မြန်မာနိုင်ငံရဲ့တန်ရာဇာတတွေကိုရရစင်းနဲ့ရောင်းစားတယ်ပြီးတော့ခရိုနီတွေမြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်တွေစီကငွေတွေညှစ်တယ်တောင်းစားတယ်တရောင်းစားစစ်တဲ့တရောင်းစားစစ်တဲ့အခုပဇံနေမရှိတော့တဲ့အခါကျတော့ဖုံဖုံတို့ပြည်သူလူထုကိုဒုက္ခရောက်အောင်ကျ2000နန်နေထုတ်တယ်အဲ့ဒီကျ2000နန်နေကြောင့်တိုင်းပြည်ကြီးချက်ချင်းလငင်းပဲဒုက္ခရောက်သွားတယ်ဇဘာနိုင်ငံကုံစည်းနှုံးနေထိုးတက်ကုန်တယ်အာနာရှင်စစ်မိတ်စာအကြံဖတ်ဒီလည်းပဲငွေမရှိတော့ဘူးငတ်ပြတ်နေကြပြီတရောင်းစားဖြစ်ကုန်ကြပြီအဲ့ဒါတော်လန်ကြီးရဲ့အောင်မြင်မှုတွေကြောင့်ဖြစ်တယ်အခုကြည့်လေမြေပြင်မှာရောအခုစစ်ခွေးတွေခိုးအရင်တော့ကဆိုရင်မော်လမြိုင်တို့ပြင်ဦးရင်တို့အေယာဝတီတို့ရန်ကုန်တို့ပဲခူးတို့မှာစစ်ခွေးတွေမဲမဲလှုပ်နေတာပဲဘယ်နာကြည့်လိုက်ကြည့်လိုက်စစ်ခွေးတွေရဲ့စစ်တပ်တွေမဲမဲလှုပ်အခုစစ်ခွေးတွေရဲ့စစ်တပ်တွေမှာအဖိုးကြီးတွေပဲကျန်တော့တယ်ပတ်စံပေးပြီးနှားထားတဲ့နေစာစစ်သားတွေပဲရှိတော့တယ်စစ်ခွေးအဖိုးကြီးတွေပဲကြံတော့တယ်ကြောင့်ပတ်စံပေးပြီးဝယ်ထားတဲ့စာကြောက်ရုပ်စစ်သားတွေပဲရှိတော့တယ်ဟန်ပြပြီးတော့မှလက်နက်ကိုင်နေတဲ့ဟန်ပြစစ်ခွေးတွေပဲရှိတော့တယ်မရှိတော့နောက်တန်းကလည်းပို့เสียမရှိတော့ဘူးရှေ့တန်းကလည်းပဲရဲဘော်သေးမသိပြီးကြတယ်အာနာဖီဆန်ကြတယ်မဲအောင်လိုက်စစ်တပ်ကခွေးပလူဆိုတဲ့စစ်ခွေးတွေခြေတန်းကိုပို့လိုက်တယ်တရင်သေးမတရင်ပြေးတရင်ကြီးတွေလိုက်တရင်ကြီးတွေလိုက်လက်နဲ့ချပြီးတော့ထွက်ပြေးကြတယ်အညံ့ခံကြတယ်မပြေးလို့ရှိရင်သေမယ်မသေလို့ရှိရင်လည်းပဲခြေပြက်လက်ပြက်နေပြီးတော့မှပုံထက်နေရပဲအဲ့ဒါຫນွေဦးတော်လည်းကြီးရဲ့ရနေတယ်ဘာဖြစ်လို့အဲ့လိုຫນွေဦးတော်လည်းကြီးအောင်မြင်နေရတာလဲဆိုရင်ဘုန်းတို့ပြည်သူတွေအနစ်နာခံကြလို့ဘုန်းတို့ပြည်သူတွေစီးလုံးညီညွတ်ကြလို့ဖြစ်တယ်ဘုန်းတို့ပြည်သူတွေဟာဘလောက်ပဲမီးရှို့ရှို့ဘလောက်ပဲဘုံကျဲကျဲဘလောက်ပဲဖန်ဖန်တက်တက်နှိမ့်ဆက်ဆက်အာနာရှင်တွေကိုမကြောက်မရွံ့နောက်မစွန့်ပဲမကြောက်မရွံ့နောက်မစုတ်ပဲတောလန်လာခဲ့ကြတာအခုဆိုစစ်ခွေးတွေသိစရာတော့ကြံတော့စစ်ခွေးတွေပြေးစရာတော့မြင်မရှိတော့စစ်ခွေးတွေမှာ6လက်ထောက်တွေတော့မရှိတော့အကုန်လုံးပြက်ပြီးတော့ခြေပြက်လက်ပြက်စစ်ခွေးတွေနဲတာမှမဟုတ်တာအခုမင်းအောင်လိုက်စစ်ခွေးတွေရဲ့စစ်တပ်တွေမှာဘာပဲကြံတော့လဲဆိုလေးတပ်ပဲကြံတော့တယ်လေးတပ်ပဲကြံတော့တယ်လေးရင်မှပြစ်ကူမပါရင်မင်းအောင်လိုက်တက်ထဲကစစ်ခွေးတွေသူတို့မှာရက်တီစရာမရှိတော့ဘူးရှေ့တန်းလည်းပဲမသွားရကြတော့ဘူးပြန်လဲမဲ့ရှေ့တန်းနဲ့ပို့စရာမရှိတော့တဲ့နောက်တန်းနောက်တန်းကလည်းပို့စရာမရှိတော့ဘူးအဖိုးကြီးတွေနဲ့ခြေပြက်လက်ပြက်တွေနဲ့အမျိုးသမီးတွေနဲ့ဒါပဲကြံတော့တယ်အခုစစ်တပ်ထဲမှာသူ့မယားငါမယားမခွဲကြဘူးသူ့သမီးငါသမီးမခွဲကြဘူးသူ့နှမငါနှမမခွဲကြဘူးအကုန်လုံးမရင်းနေချင်းအခုစစ်တပ်ထဲမှာရှိတဲ့တားပြူသမီးပြူတွေအကုန်ထွက်ပြေးကြတယ်တက်ပြက်နေကြတယ်သူတို့စစ်တပ်ထဲမှာရှိတဲ့မိသားစုဝင်တွေကမတိုင်းချင်းချင်းကိုခံရတယ်အနိုင်ချင်းချင်းကိုခံရတယ်နှိမ့်ဆက်ချင်းကိုခံရတယ်ဩ
လမ်းထက်တက်စင်ပေးပြီးရှေ့တန်းပို့ခြင်းကိုခံရတယ်အဲ့တော့စစ်တပ်မိသားစုဝင်တွေကိုယ်တိုင်ကိုကမင်းအောင်လှိုင်ကိုအယုံကြည်မရှိတော့ဘူးအားလုံးကထွက်ပြေးကျင်ကြတယ်ကြည်လိုက်လေကချင်ပြည်နယ်ရဲ့စစ်တိုင်းမှုကချင်ပြည်နယ်ရဲ့စစ်တိုင်းမှုတွေကိုယ်တိုင်ပြည်သူနဲ့ပူးပေါင်းလို့ဆိုပြီးဖမ်းဆီးခံရတယ်တနင်္လာရီတိုင်းပင်လယ်ကမ်းရိုးတန်းဒေသစစ်တိုင်းမှုတွေပြည်သူနဲ့ပူးပေါင်းလို့ဆိုပြီးတော့ဖမ်းဆီးခံရတယ်မင်းအောင်လှိုင်ရဲ့အယုံကြည်အောင်ဖြစ်တဲ့ဗိုလ်ချုပ်တွေဖမ်းဆီးခံရတယ်မင်းအောင်လှိုင်ခိုင်းတဲ့အတိုင်းမလုံနိုင်တဲ့ဗိုလ်ချုပ်တွေယာတူးဖြုတ်ချခြင်းခံရတယ်ဖမ်းဆီးခြင်းကိုခံရတယ်စဉ်းစားကြည့်ဒီ2023မှာမင်းအောင်လှိုင်စစ်တပ်ထဲမှာဖမ်းဆီးခံရတဲ့စစ်တိုင်းမှုတွေအများကြီးဖမ်းဆီးခံရတဲ့ဗိုလ်ချုပ်တွေအများကြီးနောက်ယာတူအဖြုတ်ခံရတဲ့ဗိုလ်ချုပ်တွေအများကြီးပဲအဲ့တော့မင်းအောင်လှိုင်စစ်တပ်ထဲမှာတယောက်နဲ့တယောက်တန်တရာရီနဲ့သူ့ငါမယုံငါသူမယုံနဲ့တက်ပြက်တက်ပြူတက်ကွဲနေတာအဲ့ဒါဘသူကြောင့်လဲပြောရင်ပြည်သူတွေကြောင့်ပြည်ရဲ့တိုင်းရင်းသားလက်နက်ကိုင်တွေကြောင့်ဒါကြောင့်ဘုံဘုံတို့ဒီကနေ့ຫນွေဥတော်လည်းကြီးဟာအင်မတန်မှထူးခြားတယ်။ပြည်သူတွေရဲ့စည်းလုံးညီညွတ်မှုတွေ PDF တွေတိုင်းသားလက်နက်ကိုင်တွေရဲ့ပူပေါင်းပါဝင်မှုတွေကြောင့်စစ်ခွေးတွေခမရနောက်တန်းမှာလည်းပဲပို့စရာမရှိတော့အဖိုးကြီးတွေပဲရှိတော့တယ်အမျိုးသမီးတွေပဲရှိတော့တယ်ခြေပြက်လက်ပြက်တွေပဲရှိတော့တယ်အငှားစစ်သားအဝဲစစ်သားတွေပဲရှိတော့တယ်ရှေတန်းပို့လိုက်ပြန်တော့လဲရှေတန်းမှာရဲဘော်သေးမသေးပြေးဆိုပြီးတော့တန်ရင်ကြီးတွေလိုက်တန်ရင်ကြီးတွေလိုက်လက်နက်တွေချပြီးတော့ထွက်ပြေးကြတယ်အညံ့ခံကြတယ်။ဟောစစ်မတိုင်နိုင်ပါဘူးဆိုပြီးတော့အာဏာတွေဖိစံကြတယ်။ပုံကန်ကြတယ်။ပြီးတော့ခြေပြက်လက်ပြက်တွေနဲ့ဒဏ်ရာရတယ်နေပြီးတော့ဆေးရုံမှာပုံထက်လို့ပြီးတော့ရှေ့တန်းမှာဘလူးစစ်တပ်တွေကအတုံးအယုံသေးပြီးတော့တရဲစစ်တပ်တွေဖြစ်ကုန်ကြတယ်။အဲ့ဒါတွေအကုန်လုံးကຫນွေဥတော်လည်းရေးအောင်မြင်မှုဖြစ်တယ်။အဲဒီလိုຫນွေဥတော်လည်းရေးကြီးအောင်မြင်နေတယ်ဆိုတာပြည်သူတွေရဲ့စူးစမ်းအထောက်အမှုကြောင့်ဖြစ်တယ်။ဒါကြောင့်လွန်ခဲ့သော35နှစ်၈ရက်၈လ1988နှစ်ခုနှစ်ကာလတုန်းကလမ်းမပေါ်မှာဘုံဘုံတို့ရဲ့ဘိုးဘွားတွေဘုံတို့ရဲ့ပြည်သူတွေတွေးမြင်ကြခဲ့ရတယ်အခု2021တော်လည်ရေးမှာလည်းပဲဘုံတို့ပြည်သူတွေတွေးမြင်ကြတယ်အိမ်နေမိယူခံရတယ်ဖမ်းဆီးခံရတယ်နှိပ်စက်ခံတပြက်ခံရတယ်အေးအခုတော့ငါတို့တော်လည်ရေးကြီးဟာအောင်မြင်နေပါပြီငါတို့ပြက်ပြက်သားသားတော်လှန်နေပါပြီမြန်မာနိုင်ငံရဲ့တမိုင်းတလျှောက်မှာအအောင်မြင်ဆုံးတော်လည်ရေးအရှိအကြဆုံးတော်လည်ကြီးအအောင်မြင်ဆုံးတော်လည်ကြီးလို့ပြောရင်ဒီ2023ကတော်လည်ကြီးကအအောင်မြင်ဆုံးပဲအရှိအကြဆုံးတော်လည်ကြီးလို့ပြောရင်2023တော်လည်ကြီးကအရှိအကြဆုံးဖြစ်တယ်ဒါပေမဲ့ဘုံတို့ပြည်သူတွေပြန်ကြည့်ကြည့်လက်သုံးချောင်းထောင်တဲ့ဘဝကနေပြီးတော့အခုဘုံတို့ပြည်သူတွေဟာတစ်ဖက်ဆောင်နေအောင်မြင်မှုတွေအများကြီးရနေပြီမဲအောင်လိုက်စစ်တပ်နဲ့ PDF အတိုင်းအတာလက်နက်ကိုင်းတွေကိုရှင်းကြည့်လိုက်မဲအောင်လိုက်စစ်တပ်ကအာဏာသိမ်းထားတယ်လို့ဒါပြောတာ PDF အတိုင်းအတာလက်နက်ကိုင်းတွေကတစ်ဖက်သက်အနိုင်ကျင့်နေတယ်လို့ဖြစ်နေတယ်။အော်ဘောမာတွေမဘာသာတွေစစ်တပ်ထောက်ခံတဲ့သူတွေကြံ့ဖို့တွေတော့စစ်တပ်အတိုင်းဝိုင်းစစ်ခွေးမိသားစုဝင်တွေအကုန်လုံးဘာသာမှကိုမထွက်ရဲကြတော့ဘူး။ဘယ်ထွက်ရဲမလဲ။PDF တွေကိုကြောက်ကြတယ် UG တွေကိုကြောက်ကြတယ်အခု PDF တွေရဲ့အစွမ်း UG တွေရဲ့အစွမ်းကြောင့်စစ်ခွေးအတိုင်းဝိုင်းနေဟောင်းပွားဟောင်းပွားမလို့ရဲကြတော့ဘူး62ခုနှစ်အာဏာသိမ်းတုန်းက88အာဏာသိမ်းတုန်းက90နှစ်အာဏာသိမ်းတုန်းကသူတို့အနိုင်ရခဲ့တယ်လीအဲ့ဒီအနိုင်ရခဲ့တုန်းက
စခွေးတွေဟောင်းဘွားဟောင်းဘွားနဲ့ပြည်သူကိုအနိုင်ကျင့်စော်ကားခဲ့တယ်။အခု2023ဒေါ်လာရေးမှာကြတော့သူတို့မရှုမလရရဆက်ဆက်ကြီးကိုရှုံသွားတဲ့အခါကြတော့ဘဲစခွေးမိသားစုဝင်းနေကမှဘဲဘောမတွေကမှဟောင်းဘွားဟောင်းဘွားမလို့ရဲကြတော့ဘူး။အဲ့ဒါ PDF UG တွေရဲ့အစွမ်းဖြစ်တယ်။ဟောင်းဘွားဟောင်းဘွားမလို့ရဲကြတော့ဘူး။ဒါဘုံတို့ຫນွေဥတော်လည်းရအောင်မြင်မှုတယ်။ဒါကြောင့်လွန်ခဲ့တဲ့30နှစ်8လေးလုံးအရေးတော်ပုံနဲ့ဒီကနေ့2023အရေးတော်ပုံဟာဘာกว่าတလဲလို့ပြောရင်အများကြီးกว่าဟာတယ်။အများကြီးกว่าဟာတယ်။8လေးလုံးအရေးတော်ပုံဟာအာနာရှင်အကြံဖတ်တွေကိုအရှုံးကြီးရှုံးခဲ့တယ်။အေးဒီကနေ့အရေးတော်ပုံမှာအာနာရှင်ဒီအရှုံးကြီးရှုံးတဲ့အလှည့်ပြန်ရောက်သွားပြီအာနာရှင်ဒီအရှုံးကြီးရှုံးတဲ့အလှည့်ပြန်ရောက်သွားပြီအခုတဖတ်သက်ဆန်နဲ့တိတ်ကောင်းတဲ့ရုပ်ရှင်တစ်ပုဒ်ကိုထိုင်ကြည့်နေရတယ်လို့ပဲပြည်သူတွေ PDF တွေ UG တွေတိုင်းရင်းသားလက်နက်ကန်တွေကမင်းအွန်လိုင်းကိုအနိုင်ကျင့်နေတယ်လို့ပုံစံပေါက်နေတယ်စစ်ခွေးတွေခင်ဗျဟောင်းဘွားဟောင်းဘွားမလို့ရဲကြတော့ဘူးပေါ်ပေါ်တင်းတင်းမသွားရဲမလာရဲကြတော့ဘူးအချိန်ပြည့်ပြည်သူနဲ့ PDF တွေကိုကြောက်လန့်နေရတယ်။အခုဆိုရင်စစ်ခွေးရဲ့မိသားစုတွေထိုင်းကိုထွက်ပြေးကုန်ကြပြီ။အထုပ်တွေအပိုးတွေနဲ့စင်ကာပူတွေကိုထွက်ပြေးကုန်ကြပြီ။နိုင်ငံတကာကိုအကြောင်းအမျိုးမျိုးတွေပြပြီးထွက်ပြေးကုန်ကြပြီ။စစ်ခွေးမိသားစုဝင်တွေတိုင်းပြည်အတွင်းမှာသူတို့မနေရကြတော့ဘူး။အေးသူတို့ယောက်ျားတွေသူတို့ရဲ့တာသမီးတွေပြည်သူတွေကိုရဲရဲဆက်ဆက်တက်ဖြတ်နေစဉ်အခါတုန်းကတော့ဟောင်းဘွားဟောင်းဘွားနဲ့နေခဲ့ကြတယ်လှုပ်ခဲ့ကြတယ်အခုဘုန်းတို့ပြည်သူကအသာစီးရနေပြီလဲဆိုရောစစ်တပ်ကစစ်ခွေးမိသားစုတွေအထုပ်တွေအပိုးတွေပိုက်ပြီးတော့ထိုင်းကိုထွက်ပြေးကြတယ်စင်ကာပူကိုထွက်ပြေးကြတယ်နိုင်ငံအသီးသီးကိုအကြောင်းအမျိုးမျိုးပြပြီးထွက်ပြေးကြတယ်ကဲဒါကြောင့်ဝစ်ဆိုတာကဘလောက်မှမကြဘူးဝတ်ဆိုတာကချက်ချင်းလက်ငင်းပဲဒါကြောင့်ဘုန်းတို့ပြည်သူတွေဟာဒီကနေ့ငါတို့ຫນွေဥတော်လည်းကြီးကတိတ်ကိုအောင်မြင်နေတယ်